အားလုံးပဲမင်္ဂလာပါခင်ဗျာ။နှွေဦးမော်ကွန် Spring Legends YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ချိန်မှာတော့ဆရာမင်းသွေးသက်ရေးသားထားတဲ့ငါတို့ပြန်လာရင်လေးဆိုတဲ့ကဗျာလေးကိုတင်ဆက်ပေးခြင်းပါရစေ။ငါတို့ပြန်လာရင်လေးငါတို့ပြန်လာရင်လေးငါတို့မရှိခိုက်မှာလွတ်သွားခဲ့တဲ့မျိုးလေးကလူတွေအကြောင်းပြောပြပေးပါရေရေမောမောနဲ့ပေါ့ငါတို့ပြန်လာရင်လေဟင်မကောက်ရင်နေပါစေအိမ်ထမင်းအိမ်ဟင်းလေးတွေချစ်ကြွေးပါတတိတွေရလုံးလို့ငါတို့ပြန်လာရင်လေငါတို့ပြောသမျှနားထောင်ပေးပါရင်ဖွင့်နေဆိုတာနဲ့ပြန်အသားကျသွားအောင်လို့ငါတို့ပြန်လာရင်လေပျော်ပွဲနဲ့ကြုံမဲ့အစားအောင်မေတ္တာတရားချင်းနဲ့တတ်မှတ်ပေးပါပြန်မလာတော့တဲ့လူတွေကိုမျက်နှာပူလို့ငါတို့ပြန်လာရင်လေကြဲကြဲလောင်လောင်ကြီးကိုချူပေးကြပါတိတ်တိတ်ကလေးခိုးလွမ်းနေတာဘသူတွေလဲဆိုတာငါတို့သိပြီးပွေဖက်နိုင်အောင်လို့ငါတို့ပြန်လာရင်လေလွတ်လွတ်လပ်လပ်ငိုလို့ရပါတယ်ငါတို့လည်းငိုကြမှာမို့ငါတို့ပြန်လာရင်လေအရင်လိုလို့ပြောတဲ့အခါမတတ်နိုင်ရင်တော့ဟန်ဆောင်ပေးကြပါငါတို့လွမ်းလို့ပေါ့ငါတို့ပြန်လာရင်လေကျင်နာပေးကြပါအကြောက်တရားနဲ့အတူနေခဲ့ကြရလို့ငါတို့ပြန်လာရင်လေနာမည်ကြီးအစားအသောက်နဲ့အထင်ကရနေရာတွေလုပ်နေကြအရာတွေအားလုံးနဲ့ပြန်တွေ့ဆုံပေးပါခွေးကွာရက်တွေအတူရေတွက်ချင်လို့အိတ်တန်းပြန်ဆော်လမွန်ငါးရီအကြောင်းကဘာကြီးကမိကျင်မိပါစေမင်းတို့တတိယရယ်ဆိုတာနဲ့ရင်ပြန်လာဖို့အတွက်ရာနှုံးပြည့်တည်ချာနေလို့ငါတို့ပြန်လာရင်လေကျေးဇူးပြု၍အရာအားလုံးအရင်လိုပါပဲလို့ပြောပြအောင်ပြောပြကြပါငါတို့အစိုးရင်ဆုံးမှုမင်းတွေးတဲ့30ရက်6လ2023နားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာကျွန်တော်တို့ channel လေးကိုလည်း subscribe and share လုပ်ပေးကြဖို့တောင်းဆိုချင်ပါတယ်